ဟောကြားဆိုနာကြားဆိုနော်ဘယ်ပင်ရောက်တော့လဲဒုက္ခនិရောဓေနိခင်ကောဟောတိဒုက္ခនិရောဓေဒုက္ခဤထုတ်ရဖြစ်သောនិရောဓအရိယာနိဗ္ဗာန်သစ္စာတရားတော်များ၌နိခင်ခောယုံမတန်တရားမရှိသည်ဟောတိဖြစ်၏တန်တရားတွေရှင်းပြောက်သွားပြီဒီအခါမှာလည်းဒုက္ခသစ္စာသမုဒယသစ္စာအမိယနေတဲ့သင်္ခါရတရားတွေရဲ့ဖြစ်ပြီးပြနေတဲ့သဘောတွေကိုညာနဲ့မြင်အောင်ကြည့်ပြီးအနိစ္စလို့တွင်တွင်ရှုတယ်ဖြစ်ခြင်းပြခြင်းဖြင့်အနိစ္စခံရတဲ့သဘောတွေကိုညာနဲ့မြင်အောင်ကြည့်ပြီးဒုက္ခလို့တွင်တွင်ရှုတယ်မပြည့်စည်ပဲအခြေခိုင်အခိုင်အမာနိတ္တရာအပြင်ဒီနေတဲ့အတ္တမဟုတ်တဲ့သဘောတရားတွေကိုညာနဲ့မြင်အောင်ကြည့်ပြီးတော့အနတ္တလို့တွင်တွင်ရှုတယ်အဲဒီလိုလက္ခဏာရဲ့သုံးတန်တွင်တင်ပြီးတော့ဝိပဿနာရှုရာကနောက်ဆုံးဝိပဿနာဉာဏ်လေးကရင့်ကျက်လာတဲ့အပိုင်းမှာအဖြစ်ကိုမကြည့်တော့ပဲအပြတ်တဲ့ကိုကြည့်ပြီးတော့အနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တင်ပြီးတော့ဝိပဿနာဆက်ရှုတယ်အဲဒီလိုဆက်ရှုလိုက်တဲ့အချိန်ကမှာထိုဝိပဿနာဉာဏ်တို့၏အဆုံး၌ဣန္ဒြေများကလည်းရင့်ကျက်လာပြီဆိုရင်ပေါ့ပရိယာမေဉာဏ်ဘုံဉာဏ်ပေါ်လာမယ်ထိုပေါ်လာတဲ့အရိယာမေတရားဖို့တရားတို့ကအသင်္ကရတ္တအနိဒနိဗ္ဗာန်ကြီးကိုလှမ်းပြီးတော့အာယုံပြုလိမ့်မယ်ထိုအသင်္ကရတ္တအနိဒနိဗ္ဗာန်မှယုတ်နန္ဓမသင်္ခါရတရားဟူသမျှလုံးဝမရှိဘူးဖြစ်တဲ့ပြတ်တဲ့သင်္ခါရတရားတွေလုံးလုံးမရှိခြင်းကြောင့်ထိုနိဗ္ဗာန်တရားတော်မြတ်၌ဖြစ်မှုပြည့်မှုဆိုတဲ့သဘာဝလုံးလုံးမရှိဘူးတန်တိဒုက္ခလို့ခေါ်ဆိုအပ်တဲ့ငြိမ်းအေးနေတဲ့အငြိမ့်တချမ်းသာကြီးသာရှိထိုအငြိမ့်တချမ်းသာကြီးကိုတပံဖလားဓမ္မဘဝင်စားပြီးတော့ပြန်ရှုကြည့်တယ်အရိယာတော်ကောင်းကဖလားဓမ္မဘအငြိမ့်တအယတာကိုသုံးဆောင်ခံစားကြည့်တယ်သုံးဆောင်ခံစားလို့ရတယ်မိမိကိုယ်တိုင်တို့အငြိမ့်တအသင်္ကရတ္တအငြိမ့်တနိဗ္ဗာန်တရားတော်များကြီးကိုသမ္မာဒိဋ္ဌိဉာဏ်ပညာဖြင့်ကိုယ်တိုင်မျက်မှောက်ထွန်းပေါ်သိနေတဲ့ယောဂဝဆရပုဂ္ဂိုလ်တို့အဖို့ဒုက္ခချုပ်ရာនិရောဓအရိယသစ္စာလို့ခေါ်ဆိုအပ်တဲ့နိဗ္ဗာန်တရားတော်မြတ်ကြီးအပေါ်၌ဒုလောတွေ့တော့ယုံမနေဖို့ယုံမတန်တရားတွေရှိနိုင်ပါမလားမရှိနိုင်တော့ဘူးသမ္မာဒိဋ္ဌိဉာဏ်ပညာဖြင့်ကိုယ်တိုင်မျက်မှောက်ထွန်းပေါ်သိနေတဲ့အတွက်ကြောင့်ဖြစ်ပါတယ်အလားတူပဲဒုက္ခនិရောဓဂ ामि နိယပฏิပဒါယနေခင်ကိုဟောတိဒုက္ခនិရောဓဂ ामि နိယပฏิပဒါယဒုက္ခချုပ်ရနိဗ္ဗာန်သို့ရောက်ကြောင်းကျင့်စဉ်ဟုခေါ်ဆိုအပ်သောမဂ္ဂအရိယသစ္စာတရား၌နေခင်ခေါ်ယုံမတန်တရားမရှိသည်ဟောတိဖြစ်မိမိကအသင်္ကရတ္တအညိတနိဗ္ဗာန်ကိုလှမ်းပြီးအာယုံပြုတယ်အရိယာမဉ္ဇဉ်ဖြင့်ကောင်းဆုံးလှမ်းပြီးအာယုံပြုလိုက်တဲ့အချိန်ခါမှာထိုအရိယာမဉ္ဇဉ်နဲ့ရှင်တွဲပြီးတော့မဂ္ဂသစ္စာတရားတွေသင်ရှားစွာဖြစ်ပေါ်သွားကြပါတယ်အကယ်၍များကာမဝဆရနန္တရားတွေကိုပဲဖြစ်စေသို့မဟုတ်ယုတ်တရားတွေကိုပဲဖြစ်စေသို့မဟုတ်ပရမဇ္ဇနာတရားတွေကိုပဲဖြစ်စေဝိပဿနာရှုခဲ့အငြိမ့်တဲ့နိဗ္ဗာန်ကြီးသို့ဆိုက်သွားကြမယ်ဆိုရင်ထိုအရိယာမေတရားနှင့်ကျင့်တွဲပြီးတော့မဂ္ဂသစ္စာတရားအမိယနေတဲ့မဂ္ဂင်တရားကို7ပါးသင်ရှားစွာဖြစ်ပွားသွားပါတယ်ဒုတိယဇန်သို့မဟုတ်တတိယဇန်သို့မဟုတ်သတုဋ္ဌဇန်အစရှိတဲ့အထက်ပိုင်းဇန်တရားတွေဇန်နံတရားတွေကိုဝိပဿနာရှုခဲ့အရိယာမေသို့ဆိုက်ခဲ့မယ်ဆိုရင်တော့သမ္မာသင်္ကပ္ပဝိတ္တလို့ခေါ်ဆိုအပ်တဲ့သမ္မာသင်္ကပ္ပမဂ္ဂင်တစ်ခုညော့သွားလိမ့်မယ်မဂ္ဂင်တရားကို7ပါးအစမဂ္ဂင်တရားကို9ပါးဖြစ်သွားပါလိမ့်မယ်အဲ့ဒီမဂ္ဂသစ္စာအမိယနေတဲ့မဂ္ဂင်တရားကို7ပါး9ပါးတွေကိုလည်းထိုယောဂဝဆရပုဂ္ဂိုလ်ကမာမာဒိဋ္ဌိဉာဏ်ပညာဖြင့်လှမ်းမြော်ပြီးတော့တဖန်ပြန်ဆန်းစစ်ကြည့်လိုက်တဲ့အချိန်ခါကိုယ်တိုင်မျက်မှောက်ထွန်းဖောက်ပြီးတော့သိနေတယ်ဘာကြောင့်လဲထိုအငြိမ့်တဲ့အသင်္ကရတ္တနိဗ္ဗာန်ကြီးကိုလှမ်းအာရုံယူလိုက်တဲ့ခေါင်းဆုံးအာရုံယူလိုက်တဲ့အရိယာမေတရားကသစ္စာ၄ပါးကိုမသိအောင်ဖုံးလွှမ်းထားတဲ့မောဟကိုအကျွင့်မဲ့ပယ်တတ်လိုက်ပါတယ်ဒါကြောင့်မသိမှုအဝိဇ္ဇာပြောက်ပြီးသိမှုဝိဇ္ဇာဉာဏ်အလင်းတအယောင်ကြီးကထိုပုဂ္ဂိုလ်ရဲ့တဏ္ဍာမှာထင်ရှားစွာတည်ရှိနေခဲ့ခြင်းဖြစ်တယ်ဒီလိုတည်ရှိနေတဲ့အတွက်ဒုက္ခသစ္စာအမြင်ရနေတဲ့ဥပါဒဏ်နဲ့ခန္ဓာ၅ပါးတွေကိုအချိန်ပြည့်ပြန်ပြီးလှမ်းရှုကြည့်ရှုလို့ရတယ်သမုဒယသစ္စာအမြင်ရနေတဲ့
ကြောင့်ကျိုးဆက်နွယ်နေတဲ့ဒုက္ခသစ္စာနဲ့သမုဒယသစ္စာတရားတို့ရဲ့ကြောင့်ကျိုးဆက်နွယ်မှုသဘောတရားတွေကိုအချိန်မြေပြန်ပြီးလှမ်းရှုကြည့်ရှုလို့ရတယ်နိရောဓအငြိမ့်တဲ့နိဗ္ဗာန်တရားတော်များကြီးကိုဖလားသမဘဝင်စားပြီးအချိန်မြေပြန်ရှုကြည့်ရှုလို့ရတယ်မေဃသစ္စာအမြင်ရနေတဲ့မဂ္ဂင်တရားကို7ပါးတွေကိုလည်းအချိန်မြေပြန်ပြီးတော့ဆန်းစစ်ပြီးလှမ်းရှုကြည့်ရှုလို့ရတယ်။ဘာကြောင့်လဲသစ္စာ4ပါးကိုမသိအောင်ဖုံးထားတဲ့မောဟကိုထိုအရိယာမေတရားကအကျွမ်းမဲ့ပယ်ရှားထားပြီးဖြစ်တဲ့အတွက်ကြောင့်မသိမှုပြောက်၍သိမှုဝိဇ္ဇာဉာဏ်ပေါ်ပေါက်နေခြင်းဖြစ်တယ်။ဒီလိုဆိုရင်ပေါ့နော်။ယောဂီပုဂ္ဂိုလ်တွေဒီနေရာမှာနည်းနည်းလေးမိမိတို့ကိုယ်ကိုမိမိတို့ပြန်လီဆန်းစစ်သုံးသပ်ကြည့်ဖို့မလိုဘူးလားလိုနေတယ်မိမိတို့တရားဘာဝနာတစ်ခုကြည်ကြံကြုတ်ကိုပေါ်မြတ်အထုတ်လိုက်ပြီးဆိုကြပါစို့အကြောင်းအားဖြင့်အစမိမိကိုယ်ကိုမိမိလည်းအရိယာမဲ့သို့စိုက်သွားပြီးနိဗ္ဗာန်ကိုမြင်ပြီးလို့ပဲယူဆတယ်ယုံကြည်တယ်ပဲဆိုကြပါစို့နော်အဲဒီလိုယူဆယုံကြည်နေတဲ့သူတော်ကောင်းတို့ကမိမိကိုယ်ကိုမိမိပြန်ပြီးဆန်းစစ်ကြည့်လိုက်တဲ့အခါငါသည်ဒုက္ခသစ္စာအမြင်ရနေတဲ့ဥပါဒณะခန္ဓာ၅ပါးယုတ်တရားနံတရားတွေကိုဟုတ်တိုင်းမှန်စွာသိပြီလားမသိဘူးလားလို့ပြန်ဆန်းစစ်ကြည့်ရင်ဆန်းစစ်လို့မရနိုင်ဘူးလားသိရင်လည်းသိတယ်မသိရင်လည်းမသိဘူးဆိုတဲ့အဖြစ်ကိုကိုယ်ကိုယ်တိုင်မပေးနိုင်ဘူးလားပေးနိုင်နော်အကယ်၍များမသိသေးဘူးလို့ဆိုခဲ့ရင်အဖြစ်ထွက်ခဲ့မယ်ဆိုရင်ပေါ့ငါသိနေတဲ့ငါရရှိတဲ့နိဗ္ဗာန်တရားတော်မြတ်ဒီဘုရားရှင်ဆိုလိုတဲ့နိဗ္ဗာန်တရားတော်မြတ်တော့မဟုတ်သေးဘူးလို့ဒီလိုလဲဆုံးဖြတ်ချက်ချလို့မရနိုင်ဘူးလားရနိုင်ပါတယ်နော်အဖြေပေးရတာသိခက်မလားလွယ်မလားလွယ်ပါတယ်ဒါကုတ်ကိုပြန်ပြီးတော့မေးကြည့်ရနော်အမှန်တရားကိုရှားဖွေတဲ့အပိုင်းမှာမိမိကိုယ်ကိုမိမိပြန်ပြီးတော့မေးခွန်းထုတ်လိုက်လို့လွယ်လွယ်ကူကူဖြေနိုင်တယ်ဆိုရင်ထိုပုဂ္ဂိုလ်အတွက်ဒါနိဗ္ဗာန်ရောက်ကြောင်းလမ်းဖို့သို့သွားဖို့ရန်အတွက်လမ်းကြီးနောက်ထပ်တစ်ခုထပ်ပြီးပွင့်မသွားဘူးလားပွင့်သွားပြီနောက်တစ်ခုသမုဒိယသစ္စာအမြင်ရတဲ့အတိတ်ဘဝထိုးထိုးကထောင်ထားခဲ့တဲ့ဝိဇ္ဇာတနာဥပါဒံသင်္ခါရကံဆိုတဲ့အကြောင်းတရားတွေကြောင့်ဒီဘဝမှာဒုက္ခသစ္စာတရားတွေထင်ရှားဖြစ်ပုံဒီဘဝမှာပြုစုပြောထောင်လိုက်တဲ့သမုဒိယသစ္စာအမြင်ရတဲ့ဝိဇ္ဇာတနာဥပါဒံသင်္ခါရကံတွေကြောင့်နောက်ဘဝမှာနောက်အနာဂတ်မှာဒုက္ခသစ္စာတရားတွေထင်ရှားဖြစ်ပုံဟောအတိတ်တန္တရာဆက်ဆက်ကထူထောင်ခဲ့တဲ့သမုဒိယသစ္စာတရားတွေကြောင့်ဆံရထိုအတိတ်ဘဝတွေမှာလည်းဒုက္ခသစ္စာအမြင်ရတဲ့ခန္ဓာ၅ပါးတွေထင်ရှားဖြစ်ပုံအတိတ်အနာဂတ်ပြစ္ဆုတ်ပံကာလ၃ပါးအတွင်းမှာဒီရှိနေတဲ့ဒုက္ခသစ္စာတရားသမုဒိယသစ္စာတရားတို့ရဲ့ကြောင်းကျိုးဆက်နွယ်မှုသဘောကိုသမ္မာဒိဋ္ဌိဉာဏ်ပညာဖြင့်ကိုယ်တိုင်မျက်မှောက်ထွန်းဖော်ပြီးသိပြီးပုဂ္ဂိုလ်တူနော်အဲဒီလိုသိတဲ့ပုဂ္ဂိုလ်တူကလည်းငါသည်သမုဒိယသစ္စာကြောင့်ဒုက္ခသစ္စာဖြစ်ပုံကိုဟုတ်တိုင်းမှန်စွာသိပြီးတဲ့သူတော်ကောင်းဖြစ်သလားမဖြစ်ဘူးလားဆိုတာမိမိကိုယ်ကိုပြန်ပြီးဆန်းစစ်ကြည့်ရင်ဆန်းစစ်လို့မရဘူးလားရနေပါတယ်အကယ်၍မသိဘူးလို့အဖြစ်ထွက်ခဲ့ရင်ငါဟာဘုရားရှင်ဆိုလိုတဲ့အရိယာသူတော်ကောင်းတော့မဟုတ်သေးဘူးလို့ကိုယ့်ကိုယ်ဆုံးဖြတ်ချက်ချလို့ကိုမရနိုင်ဘူးလားရနိုင်ပါတယ်ဒါကဆန်းစစ်ကြည့်တဲ့အချက်ပဲနော်အခုဒီမှာဘုရားရှင်ကဘု து ကိုဟောနေတယ်လို့မေးတော့မိရတော်ခေါရမီလှူတဲ့သံဃာလေးကိုအလှမခံတဲ့အတွက်ဉာဏ်နန္ဒကကြားဖြတ်ပြီးတော့မြတ်စွာဘုရားကိုအလှခံဖို့ရလျှောက်ထားတဲ့အပိုင်းလေးမှာဘုရားရှင်ကပြန်လီမိန်ကြားနေတဲ့အပိုင်းဖြစ်တယ်။ဘာကြောင့်လဲ။ဘုရားရှင်ခေါင်းဆုံးအကျိန်မဲ့ဆိုကြပါစို့နော်။ကပိလဝနေပြီးတော့သို့ကြွတော်မူစဉ်အချိန်အခါကာလကမိတွေ့တော်ခေါရမီဒီသောပတပတ္တိမဉ္ဇဉ်ဘုံညာတို့ဆက်ခဲ့ပါတယ်နော်။ဒီအချက်ကိုဘုရားရှင်ကအတုတ္တဖြင့်ဥဒဲပြီးတော့ပြောနေတယ်အရိယာမဉ္ဇဉ်ဘုံညာသောတပတ္တိမဉ္ဇဉ်ဘုံညာတို့ဆက်ခဲ့တယ်ဆိုရင်မိရတော်ဂေါတမီဒီသစ္စာလေးပါးကိုသိပြီးမဖြစ်ဘူးလားဖြစ်နေတယ်အဲဒီလိုဖြစ်နေတဲ့အတွက်ပုဂ္ဂိုလ်တူကိုအကြောင်းပြုပြီးတော့သို့မဟုတ်ဆရာဖြစ်တဲ့ပုဂ္ဂိုလ်တူကိုအကြောင်းပြုပြီးတော့တပည့်ဖြစ်တဲ့ပုဂ္ဂိုလ်တူရဲ့တန်တမှာဒုက္ခသစ္စာတရားအပေါ်၌ယုံမှတန်တရားခင်းနေတယ်သမုဒိယသစ္စာတရားအပေါ်မှာလည်းယုံမှတန်တရားတွေခင်းနေတယ်နိရောဓသစ္စာတရားအပေါ်မှာလည်းယုံမှတန်တရားတွေခင်းနေတယ်နိရောဓခေါ်တဲ့နိဗ္ဗာန်သို့ရောက်ကြောင်းကျင့်စဉ်လို့ခေါ်ဆိုအပ်တဲ့မဂ္ဂအရိယသစ္စာတရားအပေါ်မှာလည်းယုံမှတန်တရားတွေခင်းသွားပြီနော်အဲဒီလိုယုံမှတန်တရားခင်းပြီဆိုလို့ရှိရင်ဘာဖြစ်လဲဣမတာနန္ဒပုဂ္ဂလတာဣမိတာပုဂ္ဂလေနနာတုပတိကာရဝတ္တမေယတိတာအဘိဝါဒနာပိစုပဋ္ဌာနာဣန္ဒြိကာမသာမေစီကာမစီဗရာပိဏဗတ္တသေနာသနာကိလနာပစ္စယပိသစ္စာပရိခာရနုပါဒနေနာ
Ananda Jiva Ananda Imada Bogalada Isya Pide Bogoa Imina Bogalena Idebe Pide Bogodi Yadida Abivadana Bisubadana Izali Gama Tamisi Gama Sivra Bina Bada Dinadana Gilana Bisa Bedisa Brikarano Bedina Ajin Shikoje Kai Ujozojin Le Ochi Moje Ayode Bujin Dangan Swan Jonse Dunai Ajondo Babito CBC Brikarado Zondogo Belu Jimpin Ajin Belu Jimpin Dobri Garan don't let the Panjizu Sachingo Dobri not the Dobri Garan don't let the Papiani Jesus Sachingo Not Dobri Garandi Common don't let the Panjizu Jan Sachin who nobody guarantee don't let the Pancommon Sajizu Sachin who hung up Yadina Wedami Horomamu Bungo Diago, a jump you be, Siafide, Bogo Diago, a jump you be, the Befide, Bogo Dioga, Dranagon Dile, Ria Ganda Dila Lucoso, and Ngaba Dila Dimia Dore, Ria Menesin. Padranagon Lelo me, Logo Dranagon Dido, no? Logo Dranagon Dire, Ria Menesin Bido, Ria Ganda Dila Lucoso, and Logo Radila Lidemia Dore. Paya, Deya. Manga so de Yeranado Yadoma Abone Madomolo the when Yogi Dware Bajole Mimi Goranga Niba Diado Yagigo Mimi Malo Niba Diado Yago Mina Mure Piajiha, it can see the Mayogi Namula, Yogi Nana Mimi Goranga Desaliva go Divi Malo Desaliva go Dida Piaji, it can see the Mayogi Namula, Yogi Nana Mimi Goranga Nibango Mimi Ngalo Niba Mine Yadanga had to get in Sashi Lelo Mayogi Namula, Yogi Nana Mimi Goranga Desaliva go to Divi Ngalo Desaliva go to the Yadanga in Sashi Lelo Mayogi Namula, Yogi Dwa Arilo Yerana Doma above my Yogi Mu Myogo Awosa Badara Madoma Beloma Swallow me on Yogi and Yogi Yellow Kovar, no? Anyway, Payadia Danga so de Yeranadoma Abone Madomolo that when Yogi so that Yogi get Radia in a Gizone, Yoga Disa Abone, Yuma Dandia Messi, the Muria Disa Abone, Yuma Dandia Messi, Niroda Disa Core, Nibandia Domia Abone, Yuma Dandia Messi, Nibando, Yojon Giselo, Coso at the Mega Ria, this idea Abone, Yuma Dandia Messi, Bugini. This Aliba Godama did in Yabinia Pink good and Mifon Trimple did it. Any look did it. And they do Yandu de go Yashi needed the Duragon to Udi, Siafide Bogodu Godaviro. You this one she could. She could as Ragas, Yadamago drill, she could and she. Yadamago Madributa, Yadamaga, Lancho, Lancho de Begole Oakley Chile. Yadamaga Deniama Kawe Chile, so in a Chile near Begos, Lamio Bido, she could be my eight. Yadama tiny near Begos, she could be my eight. Yadama 8 Begos, she could be my eight. Ubomashi and the River, Agromia Sojabazo Yabe Igani solution, Jason Muganima Balodadle. Maya Siafi Domura is in Adazi, Matimia, the Beniama Sidrelo, Nyanet, Sitlo, with Lanchilate. As in Adazi, Matimia, Beniama Sidrelo, Dide, a car. As in Adazi, Matimia, Sido, Muya, Ayabedo, Leo, Chimo, Yodiza, Chico, Bima, Gonsabi, 8 days. I gave him a book. As in Adazi, Matimia, Dulireni, and no Pema, Ayama, Shinime, so ye. To another a yago, Leukimo, Shikobi, another yago, Gonsabi 8. Again, as the other Matimia, the Achieve Yamashime, so ye. As the other Matia Bego, Lamio Bido, as the other Matimia go, you did a Leukimo, Shikobidoma, as the other Matesi Bego, Gonsabi 8 days, down Yama, let Tony Lacom, no? And I go a jump your video to show the show Bogu Miaga. Ah, Sinari Boda Goromiagia.
Yamana Wada go Buddha Mazone Bune do the Yamana go Shiko Bima 8 days so we the show Medina Bogumiaga so Swaja no Logama Madimu Japo Magamuna take on a Maso Swede Bogula Mahomedia Dwabiro Maso Swedapula so Swedajare that the people take on no Any Bola and I miss Yadamashi Abego Shiko Biroma 8 day tiny needed Dware Lare Any Shiko Jingo le Bure Yadamajo Lavi Solution Q Josore Le Ochire Yadama Abone and you the Lemia Bure and Gary Le Ochiramale Bonza Mumio body Yadama Mimine Yin machine the Benia Shi the Lamio Ayun Yubio Yadama Shire Bego, Madaya Bapisi, Sinyanda Bapisi, Tanya Bapisi, Ea Bapisi, Lambida Leogliti. Yadamani, Leo Leopa, Gomia, need Yodefu, Liza, who they will abuse. I know Yodefu, Liza, who beauty, a bikeman, the loud in Lazarus, Magadevu, Swadanga Johnson, Lunai, a John Dover, CBC, very critical, Yadamago, Ludan Buzore. I don't know them Buzora, Palam Yadrelo Miro. The Duhi Benida Bisi, he's a Gawala, Darampuri, Dawadiniru, Babrina, Gudangi, Dawadendobi. Asriyada no Sigagriya, Gadona, the Godi, Yeva Pajole. Benida Bisi, he Momia Gondo Bisi, Leva Dopin. Yadamago, Buzore, a Baimale. Dangan Lule, and Yanzalim Hobabu. Son Lule and Yanza, say Lule and Yanza, John Lule and Yanzaram Hopu, Amyazari go, you cheer Bima, Siadamago, Lule. I didn't know the lady come up, but the Duileva Gondo, Panida Bisi, Momyada Bisi, Leva Dopi, Sagawalan, Daran, Sajavalan Nakani, Ayado, die on Buddha, Bisi, Diniru Baba, the Nami Mo Dompin, Kudaki Dawa, to go use a then don't be bit to Wado Leve. Lulanga is the Ram Yalo may not. Sajawala, Dagi the Kulungun, Sajawala, Nakanye do die on Sajawala, Dagi the Kulungu visited, Subi Pong But allow me and Relo may. Nimo down me, don't take a two dab bit of good love to like the any little bit who don't live about it. Azri Yada Siapi de Bogoa, no Suigangria, Leoban, Leoba, Gomia dende, Abu Mugo Gado Bujana, the Godi, you are Mazwana and Idalendi. You don't let the family be Jesus Sanira. Yadama Abone, Leogan, Gomia, then Leobade, Abu Amu de Kugo, below Neri, Mamiriva. Abiogenale Amida Buzaya di Bama Momia de Lunga, think Momia de Lunga de Kumhobabu Tama Buza look Koso Ade, Diakin, Buzo Jingada, Momia Bare, Ludilu Biolura. Solo Yingara, Mirudo Gormiha. Yaji Bama Nojo, that you move you get a Migan, Pama, Jesu Jimare, Bogo, Sura, Mane. Tabimelo, Mirudo Gormiha, Yajango, a jump you below this Aliva Gomadia, Tito. Logo Radranagole Medibula, Tito. Logo Radila, Lem Yemadabula, Yadore. Yeranadoma, Bomadomalo, the way Yogi needed Radiadi and Lampizo Madabula, Season Dore, Diga Niga. A do the Dodabadi Manyan, Ponyani, Dodabadi Manyan, Sinduni, Gani Fibari. I know Dodabadi Manyan, Ponyango Yabi, this Aliva upon a Yoma, Dandia, Lolo Gindwade, Ria Drago, and Sendo Yoshi Dore, Katobo, Bafidore. Now that the Bamberoma, a belly of my breed, and the Meniaro, a belly of my Gwino Lugare. The Laudilama Magadi, no? Mimiga, a low gigame, so in Gamawasra, Nabi, Chautama, Benabi, Jagile, Jade, Nabi, which Queen Shiva, no? Ye can be the loud and Lazara Magadi, no? Again, Dagara, Miru, Gormi, Vega, Zoraba, no? To the let Hochingamana, Miru, Gormiga, Dodava, and Saint Sidava. Now by Ladana, we will be the Gajian, Bullet, Jingama, Radafo, Saitwavi.
ဘသူကိုအကြောင်းပြုပြီးတော့ဒီအရတ္တဖို့ကိုစိုက်ရှိရပါတယ်လို့မင်းရင်လည်းဘုရားရှင်ကိုအကြောင်းပြုပြီးအရတ္တဖို့တို့ရောက်ရှိသွားတာမဟုတ်ဘူးလားရောက်သွားတယ်ရောက်သွားတဲ့အချိန်ကကျတော့မိရုတော်ဂေါတမီဘက်ကပြန်ကြည့်လိုက်ရင်အပေဘေဇိုကြီးမှလည်းလွတ်တယ်ကာမစရဘုံပရိသန္တိနေရမဲ့ဘေဇိုကြီးကလည်းလွတ်တယ်30ဘုံမှာပရိသန္တိဒီနေရမဲ့ဘေဇိုကြီးကလည်းလွတ်မသွားဘူးလားလွတ်သွားတယ်ပရိသန္တိမနေရတဲ့အတွက်နောက်ထပ်အိုဘေဇိုကြီးမှလည်းမလွတ်ဘူးလားလွတ်တယ်နာဘေဇိုကြီးမှလည်းမလွတ်ဘူးလားလွတ်သွားတယ်သေဘေဇိုကြီးမှလည်းမလွတ်ဘူးလားလွတ်သွားတယ်ဒီအခွင့်အရေးကြီးတွေဟာအလွန်ကြီးမားတဲ့အခွင့်အရေးလို့မပြောနိုင်ဘူးလားပြောနိုင်တယ်အဲ့ဒါလောက်ကြီးမားတဲ့အခွင့်အရေးကြီးတွေကိုရရှိအောင်ဘုရားရှင်ဘက်ကရွတ်ဆောင်ပေးလိုက်တယ်ရွတ်ဆောင်ပေးနေတဲ့ဘုရားရှင်ကိုပစ္စည်းလေးပါးပြီးပြန်ပြီးပူဇော်လိုက်တဲ့အချိန်ခါမှာစက္ကဝလတိုက်ကြီးအပြစ်မိမို့တောင်းမင်းလောက်မြင့်အောင်ပစ္စည်းတွေပုံပြီးလှူတော်လဲဘုရားရှင်ကအဲ့ဒီပစ္စည်းအကုန်သုံးနိုင်မလားမသုံးနိုင်ပါဘူးနော်လူလိုက်ခြင်းဒီဟုသောအကြောင်းကြောင့်ဘုရားရှင်မှာလည်းဗာရိမြတ်ကြီးပွားတိုးတက်သွားမလဲသီလဂုဏ်အဖြစ်ကြီးပွားတိုးတက်မှုတွေဖြစ်နိုင်မလားသမာဓိဂုဏ်အဖြစ်ကြီးပွားတိုးတက်မှုတွေဖြစ်နိုင်မလားပညာဂုဏ်အဖြစ်ဘုရားရှင်မှာလည်းကြီးပွားတိုးတက်မှုတွေဖြစ်နိုင်မလားပြန်ကြည့်ရနော်ကြီးပွားတိုးတက်ဖို့ဘုရားရှင်ဘက်မှာလည်းဘာမှမလိုတော့ဘူးဘာဖြစ်လို့လဲပြုတဲ့ပြုတိုက်တဲ့ကိစ္စအလုံးကိုဘုရားရှင်ဒီပြုထားပြီးဖြစ်နေတယ်မိမိရဲ့ကိုယ်ကိုယ်အထာရမှန်သမျှကိုဘုရားရှင်ကအလုံးပြုထားပြီးဖြစ်နေပါတယ်ဒီလိုပြုထားပြီးဖြစ်နေတဲ့အတွက်ဘုရားရှင်အဖို့တဏိတာအတွက်မြတ်တရုံစွမ်းဖြင့်တဏိတာကိစ္စမလုံးလောက်ဘူးလားလုံးလောက်တယ်ခန္ဓာကိုယ်ကိုလည်းအရှက်ကြောင့်ဖုံးလာယုံမြတ်တရုံတငန်းတစ်ထဲဖြင့်လည်းဘုရားရှင်အတွက်မလုံးလောက်ဘူးလားလုံးလောက်နေပါတယ်စัจ java လာတိုက်ကြီးအပြည့်ခင်းပြီးတော့ပစ္စည်းလေးပါးကိုပုံပြီးလှူတော်လဲဘုရားရှင်အတွက်သုံးဆွဲလို့ကုန်းနိုင်တဲ့သဘောပဲရှိလားမရှိဘူးအလွန်ကျေးဇူးများတဲ့လုပ်ငန်းဟုတ်သလားမဟုတ်ဘူးအကယ်၍များဆရာဖြစ်တဲ့ပုဂ္ဂိုလ်ဒီဘုရားရှင်ကဲ့သို့ယဟန္တာအရှင်မြတ်မဟုတ်ဘူးသို့မဟုတ်အရိယာတော်ကောင်းမဟုတ်ခဲ့ဘူးထားအဲ့ဒီလိုဆရာဖြစ်တဲ့ပုဂ္ဂိုလ်ပုရုဇဉ်ပုဂ္ဂိုလ်တို့ကတရားတွေညွှန်ကြားပြသလိုက်လို့ပုဂ္ဂိုလ်တို့ကသောတာပန်ဖြစ်သွားပြီဆိုကြပါစို့နော်သောတာပန်ဖြစ်သွားတဲ့တပိဖြစ်တဲ့ပုဂ္ဂိုလ်ကဆရာဖြစ်တဲ့ပုဂ္ဂိုလ်ကိုဒီလိုလာပြီးပစ္စည်းလေးပါးဖြင့်အကြည့်ကျပူဇော်တော့ကိုအဲ့ဒီဆရာဖြစ်တဲ့ပုဂ္ဂိုလ်ဟာဒီပစ္စည်းလေးပါးကိုသုံးဆွဲရခြင်းဒီဟုသောအကြောင်းကြောင့်အပေပုံကြီးအပေလေးပါးမှလွတ်မလားမလွတ်နိုင်ပါဘူးဒီပစ္စည်းလေးပါးတွေကဒီဆရာဖြစ်တဲ့ပုဂ္ဂိုလ်ကိုအပေလေးပါးမှထုတ်ဆောင်ကယ်တင်ပေးနိုင်တဲ့စွမ်းအားကိုရှိသလားမရှိဘူးဝဏတိဒုက္ခဘေးကြီးမှလွတ်မြောက်အောင်လက်ထုတ်ဆောင်ကယ်တင်ပေးနိုင်တဲ့စွမ်းအားရှိသလားမရှိဘူးဒီလိုဆိုရင်အပေဘေးလေးပုံမှအပေဘေးဆိုကြီးမှလွတ်မြောက်စေနိုင်တဲ့စွမ်းအားနဲ့မလွတ်မြောက်စေနိုင်တဲ့စွမ်းအားဒီနှစ်ခုတိုက်တန်နှိမ့်စာကြည့်လိုက်တဲ့အခါဘယ်စွမ်းအင်ကပိုကောင်းလဲအပေဘေးဆိုကြီးမှလွတ်မြောက်စေနိုင်တဲ့စွမ်းအင်ကပိုပြီးတော့အဆင့်မမြင့်ဘူးလားမြင့်တယ်နောက်တစ်ခုကြည့်ရော30ဘုံအတွင်းမှာနောက်တစ်ပတ်ဘယ်တော့မှပရိသတ်တွေပြန်မနေရတော့ဘူးအိုဘေးဆိုကြီးမှဝင်လုံးကျွတ်လွတ်သွားတယ်နာဘေးဆိုကြီးမှဝင်လုံးကျွတ်လွတ်သွားတယ်သေဘေးဆိုကြီးမှဝင်လုံးကျွတ်လွတ်သွားတယ်နောက်တစ်ပတ်ပရိသတ်တွေနေရမယ်ဘေးဆိုကြီးဒုက္ခအဝဝတွေမှဝင်လုံးကျွတ်လွတ်သွားတယ်အဲ့ဒီအခွင့်အရေးကြီးတဲ့ခုနကပစ္စည်းလေးပါးကိုသုံးဆွဲရတဲ့အခွင့်အရေးကြီးဒီနှစ်ခုတိုက်တာနှိုက်စာကြည့်လိုက်တဲ့အချိန်ခါမှာလဲပရိသတ်တွေနေရတဲ့ဘေးဆိုကြီးမှလွတ်မြောက်ရခြင်းအိုဘေးဆိုကြီးမှလွတ်မြောက်ရခြင်းနာဘေးဆိုကြီးမှလွတ်မြောက်ရခြင်းသေဘေးဆိုကြီးမှလွတ်မြောက်ရခြင်းဆိုတဲ့ဒီလွတ်မြောက်မှုကပို့ပြီးတော့အစဉ်အတန်းမမြင်ပါဘူးလားမြင်မနေတယ်ခုကြည့်ပေါ့မိတို့ရဲ့ဂေါရမီရဲ့နှုတ်ကြလေးကိုဘုရားရှင်တောက်သုံးခဲ့ရတာမှန်တယ်နှုတ်ကြတောက်သုံးရခြင်းဒီဟုသောဒီအကြောင်းပြချက်ကလေးတစ်ခုဒီဘုရားရှင်ကိုအိုဘေးဆိုကြီးမှထုတ်ဆောင်ကဲ့တင်နိုင်တဲ့စွမ်းအားလည်းရှိသလားမရှိဘူးနာဘေးဆိုကြီးမှထုတ်ဆောင်ကဲ့တင်ပေးနိုင်တဲ့စွမ်းအားကရှိသလားမရှိဘူးသေဘေးဆိုကြီးမှထုတ်ဆောင်ကဲ့တင်ပေးနိုင်တဲ့စွမ်းအားကရှိသလားမရှိဘူးနောက်ထပ်တပံဘဝသိမှာပရိသန္တိမနေရအောင်ပရိသန္တိဒီနေရတဲ့ဘေးဆိုကြီးမှလည်းလွတ်မြောက်အောင်ထုတ်ဆောင်ကဲ့တင်ပေးနိုင်တဲ့စွမ်းအားကိုရှိလားမရှိဘူးတခါကြည့်လိုက်တော့အပေဘေးဆိုကြီးမှလွတ်မြောက်အောင်ထုတ်ဆောင်ကဲ့တင်ပေးနိုင်တဲ့စွမ်းအားကိုရှိသလားမရှိဘူးအကယ်၍ခုလို့ပေါ့ဘုရားရှင်ဘက်ကနေပြီးတော့သစ္စာလေးပါးကိုသိအောင်ဟောကြားတတ်တာဆုဆုံးမှပြလိုက်တဲ့အတွက်မိတော်ဂေါရမီကဲ့သို့မိခင်တူသည်သစ္စာလေးပါးကိုထွန်းဖောက်သိသွားတယ်အရဟတဖို့စိုက်သွားတယ်အိုဘေးဆိုကြီးမှလွတ်သွားတယ်နာဘေးဆိုကြီးမှလွတ်သွားတယ်သေဘေးဆိုကြီးမှလွတ်သွားတယ်နောက်တဖန်ဘဝတည်းမှာပရိသန္တိဒီနေရမယ်ဘေးဆိုကြီးတွေမှလွတ်သွားတယ်ဒီလိုဆိုရင်အဲ့ဒီလိုလွတ်မြောက်မှုကပို့ပြီးတော့မချမ်းသာဘူးလား
ဆန္ဒလေပို့ပြီးတော့လေကျေးဇူးမကြီးမားဘူးလားကြီးမားဒါကြောင့်သာသမီဖြစ်တဲ့ပုဂ္ဂိုလ်တဦးအနေနဲ့မိဘကိုကျေးဇူးဆက်တဲ့နေရာမှာအာမိတပူဇာလို့ခေါ်ဆိုအပ်တဲ့ပစ္စည်းဖြင့်ကျေးဇူးဆက်ခြင်းတဲ့ဓမ္မပူဇာလို့ခေါ်ဆိုအပ်တဲ့တရားဖြင့်ကျေးဇူးဆက်ခြင်းကထိုမိဘကိုဩနာတိဒုက္ခဘေးကြီးမှလွတ်မြောက်စေနိုင်တဲ့အတွက်တရားနဲ့ပူဇော်ခြင်းဓမ္မပူဇာကအမိတပူဇာတဲ့ပို့ပြီးတော့အစဉ်တန်းမမြင်ပါဘူးလားမြင်ပါတယ်ဒီချက်ကိုဘုရားကဟောတာနော်အဲဒါကြောင့်ခုလဲပူဇော်တဲ့ပူဇော်တိုက်တဲ့ပုဂ္ဂိုလ်တွေကိုပူဇော်တဲ့အပိုင်းမှာအပူဇော်ခံပုဂ္ဂိုလ်အပိုင်းမှာမိဘတွေလည်းမပါဘူးလားပါတယ်ယရဏသုံးပါးလည်းပါပါတယ်မိဘတွေလည်းပါတယ်ဆရာသမားတွေလည်းပါတယ်အကောအမညမအစရှိတဲ့မိမိရဲ့အသက်ဂုဏ်သိက္ခာအဖြစ်ကြီးမြတ်တော်မူကြတဲ့ဆွေမျိုးသားချင်းတွေအလုံးမပါကြဘူးလားပါကြပါတယ်မိဘဘိုးဘွားတွေအလုံးပါကြတယ်အဲဒီလိုပုဂ္ဂိုလ်တွေကိုမိမိတို့ကပူဇော်တဲ့ပူဇော်တိုက်တဲ့ပုဂ္ဂိုလ်တွေအဖြစ်အသိမှပြုပြီးပူဇော်တဲ့အပိုင်းမှာအာမိတပူဇာလို့ခေါ်ဆိုအပ်တဲ့ပစ္စည်းလေးပါးဖြင့်ပူဇော်ရုံတင်ရဆိုင်မနေပဲဓမ္မပူဇာလို့ခေါ်ဆိုအပ်တဲ့တရားနဲ့ပူဇော်တဲ့အစဉ်အထိကုခတ်နိုင်ခဲ့မယ်ဆိုရင်ပူဇော်နေတဲ့သာသမီအပူဇော်ခံရတဲ့မိဘဒီနှစ်ဦးလုံးသည်မိမိတို့ရဲ့ပါရမီအားလျော်စွာအပေဘေးဆိုကြီးမှလည်းမလွတ်မြောက်နိုင်ဘူးလားလွတ်မြောက်နိုင်တယ်ဘုဘေဆိုကြီးဓာဘေဆိုကြီးဒေဘေဆိုကြီးဒီမှလည်းမလွတ်မြောက်နိုင်ဘူးလားလွတ်မြောက်နိုင်ပါတယ်ဒါကြောင့်အာမိတပူဇာနဲ့ဓမ္မပူဇာနှစ်ခုတိုက်တာနှိုက်စာကြည့်လိုက်ရင်ဓမ္မပူဇာကသရဝါဒီကိုပုံမောပြီးကြီးကျယ်ဖွံ့ဖြိုးမြတ်မြတ်တဲ့အကျိုးကိုဖြစ်စေနိုင်သည့်စွမ်းအားရှိခြင်းကြောင့်ပို့ပြီးတော့မမြင့်မြတ်ဘူးလားမြင့်မြတ်တယ်စဏိတံကာလကြည့်ပေါ့ဒီသက္ကဝတ္တိသုတ်တံမှာဘုရားဟောထားတယ်စဏိတံကာလမှာရှိတဲ့ပုဂ္ဂိုလ်တွေနောက်ဆုံးသတိတံဝေကရတဲ့တော်ကောင်းတချို့ကတော့ဘာလုပ်ကြသလဲတို့ကြိုတောင်းကြမှာပုံအောင်ပြီးတော့မေတ္တာကရုဏာမုဒိတာဥပ္ပခါလို့ခေါ်ဆိုအပ်တဲ့ဗြဟ္မစိုးတရားတွေပွားများအထုတ်ကြတယ်အဲဒီလိုဗြဟ္မဝိဟာရတရားတွေကိုပြန်ပြီးပွားများအထုတ်လိုက်တဲ့အချိန်ခါမှာမေတ္တာဇာနေရရှိကြတယ်ကရုဏာဇာနေမုဒိတာဇာနေဥပ္ပခါဇာနေရရှိကြတယ်အဲဒီဇာတရားတွေရရှိသွားတော့ဇာနေရှင်တွဲနေတဲ့ဒီမိဘတွေရဲ့တန်တမ်းမှာဇာနေရှင်တွဲနေတဲ့ခိုင်ခန့်တဲ့သီလတွေကိုကျင့်သီလတွေလည်းမြဲမလားဘူးလားမြဲလာကြပြီမြဲလာလိုက်တဲ့အချိန်ခါကျတော့ဘာဖြစ်သလဲ10နှစ်ကမွေးလိုက်တဲ့မိဘတွေရဲ့သားသမီးတွေဟာအသက်20ပြည့်သွားကြတယ်အသက်20တန်းရောက်နေတဲ့မိဘတွေကလည်းတဖန်ပြန်ပြီးတော့မေတ္တာဇာနေကရုဏာဇာနေမုဒိတာဇာနေဥပ္ပခါဇာနေဝင်စားကြပြန်တယ်သီလတွေဖြူစင်အောင်ဖြည့်ကျင့်ကြပြန်တယ်အဲဒီလိုဖြည့်ကျင့်လိုက်တဲ့အချိန်ခါမှာအသက်20တန်းမှတည်ရှိနေတဲ့မိဘတွေကမွေးလိုက်တဲ့သားသမီးတွေအသက်40ပြည့်သွားကြတယ်ဘာဖြစ်ကြဘာကြောင့်လဲမိဘတွေကသူ့အသက်ကိုတတ်ချင်းမှရှောင်ခြင်းတယ်မိဘတွေကသူ့အသက်မှတတ်ချင်းမှရှောင်ခြင်းတယ်သူပစ္စည်းမတရားယူခြင်းမှရှောင်ခြင်းတယ်သူသားများတွေဖြစ်စီခြင်းမှရှောင်ခြင်းတယ်မူသားစကားပြောကြားခြင်းမှရှောင်ခြင်းတယ်မူရင်းစေဝါတွေကိုမှီဝဲသုံးစားခြင်းမှရှောင်ခြင်းလိုက်ကြတယ်သီလတွေမြဲသွားပြီသီလတွေမြဲနေတဲ့အတွက်ဒီမိဘနှစ်ပါးဟာသာသမီတို့တည်ရှိဖို့ရန်အတွက်ခိတ္တလို့ခေါ်ပါတယ်နော်မိဘနှစ်ပါးဒီသာသမီတွေမွေးဖွားလာပေါက်ဖွားလာဖို့ရန်နေမြေဒေသတစ်ခုဖြစ်နေမြေဒေသလို့ခေါ်ဆိုအပ်တဲ့ဒီခိတ္တကအလွန်စင်ကြယ်သွားပြီဘယ်လောက်ထိစင်ကြယ်နေလဲသီလကလည်းစင်ကြယ်တယ်ဒီသီလမှာမေတ္တာဇံကရုဏာဇံမုဒိတာဇံဥပ္ပခါဇံဆိုတဲ့ဒီဇံဗြဟ္မဝိဟာရဇံတရားတွေကလည်းထုံမှန်းပြီးထပ်ပြန်တယ်ထားလိုက်တဲ့အတွက်ကြောင့်ဒီသီလတွေဟာအစစ်မြင့်မားနေတဲ့သီလမဖြစ်ဘူးလားဖြစ်တယ်မေတ္တာဇံဝိဇ္ဇနိုင်တယ်ဆိုတာကသရဝအလုံးအပေါ်မှာပရမဇံမေတ္တာနဲ့ရှင်တွဲနေတဲ့ပရမဇံဒုတိယဇံတတိယဇံဒီကိုဝင်စားနိုင်တယ်သရဝအလုံးကိုအာယုံယုံဖြန့်ကျက်ပြီးတော့အနန္တစัจ java လာအတွင်းမှာတည်ရှိတဲ့သရဝအလုံးကိုဖြန့်ကျက်ပြီးတော့ဒီသရောကောင်းတို့ဒီဘေးရန်ကင်းကြပါစေဘေးရန်ကင်းကြပါစေဆိုပြီးတော့မေတ္တာဘာဝနာကမ္မထာတွေစီပြန်ကြတယ်တတိယဇန်စိတ်တိုင်အောင်စီပြန်ကြတယ်သိချင်းရကင်းကြပါစေသိချင်းရကင်းကြပါစေဆိုပြီးသရဝအလုံးကိုအာယုံယူပြီးတော့လည်းတတိယဇန်စိတ်အောင်မေတ္တာဘာဝနာကမ္မထာတွေစီပြန်ကြတယ်ကိုယ်စင်ရကင်းကြပါစေကိုယ်စင်ရကင်းကြပါစေဆိုပြီးတော့လည်း
Tadiya Zandu Sadi, Dai Omida, Bavana Gamatani, Gosigan. Janya Mama Chanya Dada Mimido, Kanaogo, Yosa, Bazi, Subidole. Tadiya Zandu Sadi, Dai Omida, Bavana Gamatani, Gosigan. Very fatally said. Rawada Uga, Rawada Uboma Taxi, Sita Sisho. Hilo Sita did, Momia needed Sitalo, Mobia Hamula. I know Momia needed Sitago. Lubi Lulogama, DC needed Luda, Alonga, Lina Vido, Pijiga. Luda Alonga, Agono, Lilo Pigeon, Liloga, Gigi, Giva who do the who, Mokin Hamula. The Obama, the Usoy Yahu. Yahu, so that Bedu Kari, Sineba Omana, Machine Gabu. Nanda Guru Nazani wins at it. There's a sea duka, Yoshi, the Rawari, Sigoshi Valley. No? To the Rabina didn't the Quadra, Alugo, Jongo Vido. Sea duka, Lumio Javazi, Sovido, Ayon Yubi made Kruna, Bavana, Kamatani, Sijan Jar. Dadia Zamba, Ome Sijan Bar. Sandara Dukida, Ravarigo, Ayon Yubido, and Mudida, Bavana government and Sijan Jar. Hello, Sijan, eh? Either are going to Nanda Sajavala, Madi, needed Rava Alogo, Chongom Vido. Either are going to the Mimido Yashi, Tabi, the Sijin Chandama, Mulioja, Vazi Gondari, Sobida, Dilo Mudida, Bavana Gamatani, Sijanja. That is a challenge, Yanjiza. Ravaduga, Siaduka, Yoni, Ravadugu, Aboma. Ye needed Lugo, Wagubi, needed Sitam Yoga, Momia de la Dongho. This Siadugama, Lumioja, Vazi, so that this is Dagaba, Momia de la Senajibo, Macoma, no? The Gayamian body, Rava Aloha. Ye needed Lugo, Wagu be needed Sitam Yoga, Machio. Rawa Alo Abama, Siadugama, Lumioja, Vazi, so we did the Tabe, Rava Dendra machine, Diluloga Jima, Nitayana, Amada Ijamadaula, Ijamali. Not a good Rava Alongo Jongomiro, Miro Yashi, Vida, Sijin Chandama, Mulioja, Vazi, Sovido, Mudida, Bavana Gamatani, Sijan. Mamia Sijan, Mohu, Luna Town, go on, Minnesota Tabi, all needed Bogane. Moho Modida Zanigo Yashi, then on the great Simba Leba, Nene Gaga, Sivanja. Chanda needed Ravadigo, Chanda, the season Osarima. Mayu Lioja, Vazedri, Dilo Mudida, Bavana Gamatan, Sivian needed Sita Hale. The Obama, the Umalo Monta, the Sitania, Taintan, Nansa, Jimmy, Soye. Hello, Ascenda Mimani, the Sita, Lomabio Nebula, your name. The law ascended Yamani, Sita, the Dragoni, Nitain, the Logaji, the Kudi, Daya Mushimala, Mandaya Mushimala, me and Belusi Jamina. I am Mushimile, Tilusi Uzulo. Sita Lady go give him Johnny Bihin, Logaji, Mandaya Namuna, Daya Namare, Soto. Daya Name Suraga, Ejanson, Nitan Name de Loponi Violima, Logajima, Dilo Dadayan, and Nida, they gone, Dilo Violura, Mobuno. Papilula. Well, Logajiga, Diadi, Obezojima Lomana, Navizojima Lomana, Monohnam. They Vezojiga Lomana, Monohnam, Mimiga, Ragamagindi, the Bogopi, so he had a doka, Buzuya, a doka, Gosia, a doka, Zizia, a doka, Zogubaya, a doka, Rila Lomana, Monohnam. Namu Yaka and Bola Lomana. Monohnam, no? That's a goni of Hobu Dodo. This is that she in the Logama, Janet, Drogonjadigo, Tele, Bomia Buya, and Queen Langiga, Buenambi Manibula. When I did a seminar, Bavana Daku, she did Eraga, Ubeka, Bavanave. The Ubeka, Bavanago, Bada Janet, a bailiff, the Kandi and the Sugar, Ubeka Taliba, Dino Ubeka Talidoli, Biomini Nero, the Ubeka, and ascending the Ubeka. The good. The majority liver ma bani de Ubeka, Bavana Gado, Mangani de Sitava. Mangani de Sijas Raga, Veluletro.
Rawa pinya alung tadawa alung ko chungong biro meda zani wenzani. Meda zani wenzani de buku ye sikha ka belo si le. Rawa alung apoma yang kin liu de sikha si. Sisi yang kin si liu de sikha si. Kusi yang kin si liu de sikha si. Janja mama janja tadafi mimi kana wong ko yue song si liu de sikha si. Tapi melu Tadwa diga mimi doပြုထားတဲ့ကံအပေါ်မှာအခြေတည်ပြီးတော့အကျိုးတရားဆိုတာရရှိကြပါတယ်။ရရှိလိုက်တဲ့အခါကျတော့ပုဂ္ဂိုလ်တော်ကောင်းတို့ကနေပြီးတော့ပုဂ္ဂိုလ်တော်ကောင်းတို့ကိုအာယုယူပြီးဤတော်ကောင်းဒီဘေးရန်ကင်းပါစေလို့မေတ္တာဘာဝနာကမ္မထရည်ကြပက်ပြန်းပေးနေပြီမဲ့လို့ဒီတော်ကတစ်ချိန်လုံးကဘေးရန်မကင်းစေနိုင်တဲ့နော်သို့တဲ့သားချင်းစတဲ့မကောင်းမှုတွေကိုလွန်ကျူးခဲ့လို့ထိုကံကအကျိုးပေးဖို့ရန်အခါခွင့်သိနေတဲ့အခါဖြစ်ခဲ့မယ်ဆိုရင်ဘေးရန်ကင်းပါစေလို့မေတ္တာဘာဝနာကမ္မထစီးပြန်ပြီမဲ့လို့ဒီတော်ဒီဘေးရန်မှာလွတ်နိုင်ပါမလားမလွတ်နိုင်လွတ်တယ်လွတ်မယ်ဆိုရင်ပေါ့နော်လောကမှာမိဘတွေပေါ့ဒါကျေးဇူးအကြီးမားဆုံးပုဂ္ဂိုလ်တွေလို့တော့ဒါလူလောကအနေနဲ့ပြောနိုင်ပါသေးတယ်နော်မိဘတိုင်းဒီသာသမီတိုင်းအပေါ်မှာဘေးရန်ကင်းစေခြင်းနဲ့စိတ်ထားမရှိဘူးလားကြည့်အဲ့ဒီစိတ်ထားရှိတိုင်းကဒီသာသမီတွေဘေးရန်ကင်းကြသလားမကင်းဘူးသူကံကဘေးရန်မကင်းလို့တဲ့ကံဒီကိုထူထောင်ခဲ့ရင်ဒီတော်ဟာဘေးရန်မကင်းတဲ့ဒီကံကဘေးရန်မကင်းစေတဲ့ဒီကံကတစ်ချိန်အကျိုးပေးဖို့ရန်အခါခွင့်သိနေရင်ဘေးရန်မကင်းတဲ့သဘောတွေသူ့မှာပေါ်လာမယ်နော်ဒီအလားတူပဲစိတ်ချင်းကင်းပါစေလို့မေတ္တာဘာဝနာကမ္မထရည်ကြည်ပဖြန့်ပေးပေမဲ့လို့စိတ်ချင်းကင်းလို့တဲ့ကံတွေကိုတစ်ချိန်ကသူထူထောင်ခဲ့ရင်ဒီကံကလည်းအကျိုးပေးဖို့ရန်အခါခွင့်သိနေပြီဆိုရင်သူဟာစိတ်ချင်းရတဲ့ပုဂ္ဂိုလ်မဖြစ်ဘူးလားဖြစ်နေရဲ့ကိုသားသမီးတွေကိုငမိုးကရိုက်တာပဲမိဘမှမကြည့်ရင်ဒါပေမဲ့ဒီသမီးကလည်းဒီငမိုးအနံ့ကမခွာနိုင်တဲ့ကံကိုသူကထူထောင်ထားပြီဟုတ်တယ်လားမဟုတ်ဘူးလားအဲ့ဒါငမှုကဘယ်လောက်ရရဲ့ဒီသမီးကလည်းဒီငမှုနှံကခွန်နိုင်သလားမခွန်နိုင်ဘူးဘေးကလည်းဗတ်တတ်နိုင်တယ်ဘာမှမတတ်နိုင်ဘူးဟုတ်တယ်မဟုတ်ဒါကသူကစိတ်ဆင်းရဲမဲ့ကံကိုသူကထူထောင်ထားခဲ့နော်အဲ့ဒီထူထောင်ထားတဲ့ကံမှာမိဘလုပ်တဲ့ပုဂ္ဂိုလ်ကမေတ္တာကြည်စွာဖြင့်ငါသမီးဘေးရန်ကင်းပါစေစိတ်ဆင်းရဲကင်းပါစေလို့မေတ္တာဘာဝနာရည်ကြပယ်ဖြန်းပေးနေပေမဲ့လို့မေတ္တာဘာဝနာရည်ကြပယ်ဖြန်းနိုင်လေဒီသမီးစိတ်ဆင်းရဲကင်းသွားမလားမကင်းနိုင်ဘူးကင်းတာကင်းမယ်ဆိုရင်တော့လောကမှာစိတ်ချမ်းသာတဲ့ပုဂ္ဂိုလ်ကြီးဖြစ်သွားလိမ့်မယ်နော်ဘာဖြစ်လို့လဲမိဘတိုင်းမှာသာသမီတိုင်းအပေါ်၌စိတ်ဆင်းရဲကင်းစေခြင်းနဲ့မေတ္တာတတ်တယ်မရှိဘူးလားရှိကြပါရဲ့အလားတူပဲကိုယ်ဆင်းရဲကင်းပါစေလို့မေတ္တာဘာဝနာကမ္မထရည်ကြပယ်ဖြန်းပေးနေပြီမဲ့လို့ဒီတတ္တဝါတို့ကတစ်ချိန်ကကိုယ်ဆင်းရဲမကင်းစေနိုင်တဲ့အနာရောဂါထူပြောစေနိုင်တဲ့ကံတွေကိုထူထောင်ခဲ့တယ်ဆိုကြစို့နော်ထိုအကုသိုလ်ကံကလည်းအတုတဖြစ်တဲ့သူတက်တာချင်းသူတို့ကကိုနှိမ့်ပါနှိမ့်ဆက်ခြင်းဆိုတဲ့ကံမျိုးတွေပါအဲ့ဒီလူကံတွေကအကျိုးပေးဖို့ရအခါကွင့်သိလာပြီဆိုလို့ရှိရင်ဘယ်လိုပင်ကိုယ်စင်းရဲကင်းပါစေလို့မေတ္တာဘာဝနာကမ္မထရည်ချမ်းနေပယ်ဖြန်းပေးပြီမဲ့လို့ဒီတစ်ပါးဒီကိုယ်စင်းရဲကင်းပြီးအနာရောဂါကင်းရှင်းနေတဲ့ပုဂ္ဂိုလ်တူဖြစ်လာနိုင်ပါမလားမနိုင်ဘူးဒီကျမ်းမမချမ်းသာသာဖြင့်မိမိခန္ဓာဝန်ကိုရွတ်ဆောင်နိုင်ပါစေဆိုပြီးတော့ဒီလိုလဲမေတ္တာဘာဝနာကမ္မထရည်ချမ်းနေပယ်ဖြန်းပေးနေပေမဲ့လို့ကျမ်းမမချမ်းသာသာဖြင့်မိမိခန္ဓာဝန်ကိုရွတ်ဆောင်နိုင်ဖို့ရန်သွမ်းအားမရှိတော့တဲ့တစ်ချိန်ကကံဒီကိုသူကထူထောင်ထားပြီထိုကံဒီကလည်းအကျိုးပေးဖို့ရန်အခါခွင့်သိနေမယ်ဆိုရင်ဘယ်လိုပဲမေတ္တာဘာဝနာကမ္မထရည်ချမ်းနေပယ်ဖြန်းပေးနေပေမဲ့လို့ကျမ်းမမချမ်းသာသာဖြင့်မိမိခန္ဓာဝန်ကိုရွတ်ဆောင်နိုင်တဲ့ပုဂ္ဂိုလ်ဖြစ်နိုင်ပါမလားမဖြစ်နိုင်ဘူးဖြစ်တာဖြစ်မယ်ဆိုရင်တရားတွေအလုံးမိမိကိုယ်ကိုကျမ်းမမချမ်းသာသာဖြင့်ရွတ်ဆောင်နိုင်တဲ့ပုဂ္ဂိုလ်ကြီးပဲလောကမှာဖြစ်ကောင်းဖြစ်နိုင်ပါတယ်။ဘာကြောင့်လဲမိဘတိုင်းမှာသာသမီတိုင်းအပေါ်နဲ့ဒီလိုမုံမြတ်တဲ့မေတ္တာတတ်တယ်မရှိကြဘူးလားရှိနေတယ်ဒါကအ ਨੇ ဆုံးပမာဏပြောတာပါသို့သောသူတော်ကောင်းမှန်ကြရင်လည်းတရားအလုံးအပေါ်မှာဒီလိုခိုင်မြဲတဲ့မေတ္တာတတ်တယ်မကိန်းဝကြဘူးလားကိန်းဝကြတယ်ဒီလိုမေတ္တာဇာတိကိုဝင်စားနေတဲ့သူတော်ကောင်းတွေလည်းလောကမှာများစွာမရှိဘူးလားရှိကြပါတယ်ထိုသူတော်ကောင်းတို့ရဲ့မေတ္တာတတ်အရှိဝါကတာအကယ်၍တတ္တဝါတို့ကိုထုတ်ဆောင်ကယ်တင်နိုင်တဲ့စွမ်းအားရှိခဲ့ရင်ဘုဒ္ဓဝါဒီဘေးရန်ကင်းတဲ့ပုဂ္ဂိုလ်တွေသာအမြဲဖြစ်နေလိမ့်မယ်။စိတ်ဆင်းရဲကင်းတဲ့ပုဂ္ဂိုလ်တွေသာအမြဲဖြစ်နေလိမ့်မယ်။ကိုယ်ဆင်းရဲကင်းတဲ့ပုဂ္ဂိုလ်တွေသာအမြဲဖြစ်နေလိမ့်မယ်။ဉာဏ်ဉာဏ်မှချမ်းသာသာဖြင့်မိမိခန္ဓာဝန်ကိုရွတ်ဆောင်နိုင်တဲ့ပုဂ္ဂိုလ်တွေသာအမြဲဖြစ်နေလိမ့်မယ်။အခုဖြစ်ကောဖြစ်သလား။မ
မဖြစ်ကြဘူးဒါကြောင့်သူကဘယ်လိုစဉ်းစားလဲငါကဘယ်လိုမေတ္တာဘာဝနာကမ္မထာရည်ချက်နေပဲဖြန့်ပေးနေပြီမဲ့လို့ဒီတရားဝါတွေဒီဘေးရန်ကင်းတဲ့ပုဂ္ဂိုလ်တွေဖြစ်ခြင်းမှဖြစ်မယ်သိခြင်းရကင်းတဲ့ပုဂ္ဂိုလ်တွေလည်းဖြစ်ခြင်းမှဖြစ်မယ်ကိုယ်စင်ရကင်းတဲ့ပုဂ္ဂိုလ်တွေလည်းဖြစ်ခြင်းမှဖြစ်မယ်ကျမ်းကျမ်းမှချမ်းချမ်းသာသာဖြစ်မိမိခန္ဓာကိုယ်ကိုရွတ်ဆောင်နိုင်တဲ့ပုဂ္ဂိုလ်တွေလည်းဖြစ်ခြင်းမှဖြစ်မယ်ဒါကတစ်ချက်နောက်တစ်ခုကရုဏာဘာဝနာပွားနေတဲ့ပုဂ္ဂိုလ်တွေကဆင်းရဲဒုက္ခရောက်နေတဲ့တရားတွေကိုဆင်းရဲဒုက္ခမှလွတ်မြောက်စေလိုတဲ့စိတ်ထားအပြည့်အဝမရှိဘူးလားရှိကြတယ်ဘယ်လိုပဲဆင်းရဲဒုက္ခမှလွတ်မြောက်စေလိုတဲ့စိတ်ဓာတ်ရှိပြီမဲ့လို့သူကဆင်းရဲဒုက္ခမှလွတ်မြောက်နိုင်တဲ့ကံတွေကိုမထူထောင်ထားလို့ဆင်းရဲဒုက္ခမှမလွတ်မြောက်နိုင်တဲ့ကံတွေကိုသာထူထောင်ထားပြီးတဲ့ပုဂ္ဂိုလ်ဖြစ်ခဲ့လို့ထိုကံတွေကလည်းအကျိုးပေးဖို့ရရင့်ကျက်လာပြီဆိုရင်ထိုပုဂ္ဂိုလ်ကိုအာယုံယူပြီးဘယ်လိုပဲဆင်းရဲဒုက္ခမှလွတ်မြောက်ပါစေလို့ကရုဏာဘာဝနာကမ္မထစီးပြန်ပြီမဲ့လို့ဒီပုဂ္ဂိုလ်ဟာကရုဏာဆင်းရဲဒုက္ခမှလွတ်မြောက်နိုင်မလားမလွတ်နိုင်ဘူးလွတ်တာလွတ်မြောက်နိုင်မယ်ဆိုရင်လောကမှာဒီကရုဏာဘာဝနာကမ္မထကိုစီးပြန်နေတဲ့သူတော်ကောင်းတွေလည်းများစွာရှိအနည်းဆုံးဖြစ်တဲ့မိဘတွေမှာသာသမီတိုင်းအပေါ်၌ဒီဆင်းရဲဒုက္ခမှလွတ်မြောက်စေလိုတဲ့စိတ်ထားတွေမရှိဘူးလားရှိကြတယ်ဒီစိတ်ဓာတ်ရှိခြင်းကြောင့်ခုအနာရောဂါတစ်ခုဖြစ်လာပြီဆိုရင်စိတ်ကူခြင်းအစရှိတဲ့စောင့်ကြောက်မှုကာကွယ်မှုတွေကိုမပြုကြဘူးလားပြုလုပ်ကြတယ်နောက်တစ်ခုမုဒိတာဘာဝနာတရားချမ်းသာနေတဲ့တရားဒီကိုအာယုံယူပြီးတော့ရရှိပြီးဖြစ်တဲ့စိတ်ချမ်းသာမှမရွေလျောပါစေနဲ့ဆိုတဲ့ဒီစိတ်ဓာတ်အလွန်မမြတ်တဲ့စိတ်ဓာတ်ပါသို့တော်သူတော်ကောင်းတွေဒီစိတ်ဓာတ်နဲ့မုဒိတာဇန်ကိုဝင်စားတဲ့ပုဂ္ဂိုလ်တွေလောကများစွာရှိကြပါတယ်နော်အလားတူပဲမိဘတိုင်းမှာလည်းသာသမီတိုင်းအပေါ်၌ရရှိပြီးနေတဲ့စည်းစိမ်ချမ်းသာတွေမှမရွေလျောပါစေနဲ့ဆိုတဲ့ဒီစိတ်ဓာတ်တွေမရှိကြဘူးလားရှိကြတယ်သို့တော်လည်းအဲဒီလိုမုဒိတာဘာဝနာကမ္မထာတွေဘလောက်ပဲပွားနေပြီမဲ့လို့ဒီလိုရရှိပြီးတဲ့စည်းစိမ်ချမ်းသာမှမရွေလျောပါစေနဲ့ဆိုတဲ့စိတ်ဓာတ်တွေဘယ်လိုပဲရှိပြီမဲ့လို့တရားတွေဟာသူတို့ကံကအကျိုးပေးလာပြီဆိုရင်ပေါ့အကျိုးပေးတယ်ဆိုတာကတော့ဒီလိုပါတချိန်ကအဋ္ဌိဏဒါနကံဒီကိုများများလွန်ကျူးခဲ့လို့ထိုကံဒီကလည်းရင့်ကျက်လာပြီးအကျိုးပေးဖို့ရအခါခွင့်သိပြီဆိုရင်ကံဆိုးမှသွားရမိုးလိုက်လို့ယူရတယ်ဆိုတဲ့ပုံစံအတိုင်းဘာလုပ်ငန်းလုပ်လို့အဆင်မပြေဘူးအကုန်လုံးစည်းစိမ်ဥစ္စာတွေလျှော့ပြတယ်ကံမရှိဉာဏ်ရှိတိုင်းမွဲတယ်ဆိုတဲ့ပုံစံအတိုင်းအကုန်လုံးယန္တုငါတံတို့ရဲ့လက်ချက်ကြောင့်မိမိရဲ့စည်းစိမ်ဥစ္စာတွေပြည့်စည်ရတတ်တယ်အဲ့ဒီကံကြီးကရှိပါတယ်နော်ဒါကြောင့်မုဒိတာဘာဝနာကမ္မထစည်းပြန်တိုင်းလက်တရားတွေဟာရရှိပြီးစည်းစိမ်မှာမရွေလျောပဲရှိနိုင်မလားမရှိနိုင်ဘူးဒါကစဉ်းစားဖို့ဒါကြောင့်ငါကဘယ်လိုပဲမေတ္တာဘာဝနာကမ္မထစည်းပြန်ပြီမဲ့လို့ဒီတရားတွေဆင်းရဲဒုက္ခမှာလွတ်ခြင်းမှဘေးရန်ကင်းခြင်းမှကင်းမယ်ဆင်းရဲကင်းခြင်းမှကင်းမယ်ကိုယ်ဆင်းရဲကင်းခြင်းမှကင်းမယ်ကျမ်းကျမ်းမှာကျမ်းကျမ်းတတ်ဖြင့်မိမိခန္ဓာကိုယ်ရွတ်ဆောင်နိုင်ခြင်းမှရွတ်ဆောင်နိုင်မယ်ငါကဘယ်လိုပဲမုဒိတာဘာဝနာကရုဏာဘာဝနာတွေပေါ်များနေပြီမဲ့လို့ဒီတရားတွေဟာဆင်းရဲဒုက္ခမှလွတ်ခြင်းမှလွတ်မယ်ငါဘယ်လိုပဲမုဒိတာဘာဝနာကမ္မထရည်ချမ်းတွေကိုပပြန်ပေးနေပြီမဲ့လို့ဒီတရားတွေဟာရရှိပြီးဖြစ်တဲ့မိမိတို့ရဲ့စည်းစိမ်ဥစ္စာမှမရွေလျောပဲရှိခြင်းမှရှိမယ်ဘာကြောင့်လဲဒါဝါအလုံးဒီကန္တာလင်ကိုယ်ပိုင်ဥစ္စာရှိကြတယ်ဆိုပြီးတော့ဒီလိုစဉ်းစားဆင်ခြင်ပြီးတဲ့အခါဘယ်ခါမှလဲလို့ပြီးတော့မေတ္တာဇံတတိယဇံအထိဝင်စားတယ်ကရုဏာဇံတတိယဇံပေါ့အောင်ဝင်စားတယ်မုဒိတာဇံတတိယဇံပေါ့အောင်ဝင်စားတယ်အဲ့ဒီလိုဝင်စားပြီးဒီဇံနေမှအထအခုလိုဆင်ခြင်ပြီးတဲ့အခါကျတော့မှသဗ္ဗေသတ္တကမ္မတက္ကာစသည်ဖြင့်ဒါဝါအလုံးဒီကန္တာလင်ကိုယ်ပိုင်ဥစ္စာရှိလျက်ဆိုပြီးတော့ဒီဥပ္ပခဘာဝနာကမ္မထကိုဆက်လက်ပြီးစီးပြန်ရပါတယ်အဲဒီလိုစီးပြန်တဲ့အပိုင်းမှာတော့မိမိဥပ္ပခထားနိုင်တဲ့ပုဂ္ဂိုလ်တို့အာရိကမိကပုဂ္ဂိုလ်ဖြစ်ခဲ့ရင်ပေါ့နော်မိမိဥပ္ပခထားနိုင်တဲ့ပုဂ္ဂိုလ်တို့ခေါင်းဆုံးစရွေးချယ်ပြီးတော့မချင်မမုန်းပုဂ္ဂိုလ်တို့လိန်လူပုဂ္ဂိုလ်တို့ကိုရွေးချယ်ပြီးတော့စတင်ပြီးတော့ဒီဥပ္ပခဘာဝနာကမ္မထစီးပြန်ရပါတယ်နော်အဲဒီလိုစီးပြန်လိုက်တဲ့အပိုင်းလေးတွေမှာကြည့်ပေါ့သူကသရုပ်ထံဆံပေါက်သွားတယ်အဲ့ဒီမေတ္တာဘာဝနာကရုဏာမုဒိတာဆိုတဲ့ဒီစိတ်ထားမေတ္တာနဲ့ရှင်းနေတဲ့မေတ္တာဇာနဲ့ရှင်းနေတဲ့စိတ်ထားကရုဏာဇာနဲ့ရှင်းနေတဲ့စိတ်ထားမုဒိတာဇာနဲ့ရှင်းနေတဲ့စိတ်ထားဥပ္ပခဇာနဲ့ရှင်းနေတဲ့ဒီစိတ်ထားတွေဒီလောကမှာတရားဝါတိုင်းမှာတည်ရှိနေမယ်ဆိုရင်ဒီလောကကြီးမှာဘေးရန်အန္တရာယ်ဆိုတာရှိနေမှာဟုတ်မလားမ
မရှိနိုင်တော့ဘူးအစစ်မြင့်တဲ့စိတ်ဓာတ်တွေလို့မခေါ်နိုင်ဘူးလားခေါ်နိုင်ပါတယ်နော်အဲဒီလိုအစဉ်တည်းမြင်မနေတဲ့ဒီစိတ်ဓာတ်တွေခြံရံထားတဲ့ကိုကျင့်သီလတွေဟာလည်းအလွန်ဖြူစင်ဖြောင်စင်နေတဲ့ကိုကျင့်သီလတွေပဲလို့မပြောနိုင်ဘူးလားပြောနိုင်အဲဒီလိုကိုကျင့်သီလဖြူစင်ဖြောင်စင်နေတဲ့မိဘနှစ်ပါးရှိပြီဆိုကြစို့သာသမီဒီမိဘနှစ်ပါးဒီသာသမီဆိုတဲ့ကောက်ပဲသီနာများကျဲချစိုက်ပြရလေယာမြေကောင်းနေဖြစ်နေကြပြီခိတ္တဝိသုဒ္ဓိခိတ္တလို့ခေါ်တဲ့လေမြေကသိစင်ကြယ်သွားပြီအဲဒီလိုခိတ္တခေါ်တဲ့ဒီလေမြေကြီးကစင်ကြယ်လာပြီဆိုလို့ရှိရင်ဘာဖြစ်တယ်လဲဒေသံဟိမတာပိတတော်သီလဝန္တောဇာတာဒေသံမာတာဒေသံထောပုဂ္ဂိုလ်တို့ဤမာတာပိတတော်မိဘနှစ်ပါးတို့သည်သီလဝန္တောသီလရှိတဲ့ပုဂ္ဂိုလ်တို့သည်ဇာတာဖြစ်ကြလေကုန်၏မိဘနှစ်ပါးကထိုသားသမီးတွေရဲ့မိဘနှစ်ပါးအသက်20ရှိလာတဲ့သားသမီးတွေရဲ့မိဘနှစ်ပါးကဘာဖြစ်လဲသီလရှိတဲ့သူတော်ကောင်းတွေဖြစ်ကြပြီဖြစ်ကြတော့ဘာဖြစ်တယ်လဲဣတိသီလာကပေဝတိတတဣမယခိတဝိသောတိယဒီကာယုကအဟေသောဣတိဣသောလျင်သီလာကပေသီလာရှိတဲ့ဝမ်းကြာတိုင်း၌ဝိတိတတကြီးပွား၍လာခဲ့ရသည့်အဖြစ်ကြောင့်ဣမယခိတဝိသောတိယဤလေယာမြေခိတ္တဤစင်ကြယ်ခြင်းဒီဟုသောအကြောင်းကြောင့်ဒီကာယုကအသက်ရှိတဲ့ပုဂ္ဂိုလ်တို့သည်အေသုံးဖြစ်ကြလေကုန်ပြီဟောကြည့်လားနော်မိဘနှစ်ပါးကိုလှမ်းကြည့်လိုက်တော့မိဘနှစ်ပါးကသာသမီတို့ပေါက်ဖွားလာဖို့ရအတွက်လေယာမြေကောင်းကြီးဖြစ်နေပြီဒီလေယာမြေကောင်းကြီးကသိပြီးစင်ကြယ်နေတယ်စင်ကြယ်နေတဲ့ဝမ်းကြတိုက်မှာကြီးပြင်းလာရတဲ့ဒီလူသားတွေဟာဘာဖြစ်လဲမိမိတို့မိကိုရတဲ့လေယာမြေကသိပြီးစင်ကြယ်ကောင်းမွန်နေတဲ့အတွက်ကြောင့်မွေးလာတဲ့ပေါက်ဖွားလာတဲ့အသည့်အနှံနဲ့တူနေတဲ့သာသမီများဒီအသက်ရှိရတယ်ဒီလိုဆိုရင်မိမိတို့ရဲ့သာယရဏတွေသမီးယရဏတွေအသက်ရှင်းစေခြင်းနဲ့ဆိုရင်မိဘတွေဘက်ကမလိုအပ်တယ်လေသီလဖြူစင်ဖို့မလိုအပ်ဘူးလားလိုအပ်တယ်ဒါပေမဲ့အဲ့ဒီသီလမှာခုနကပြောသလိုမေတ္တာဇံကရုဏာဇံမုဒိတာဇံဥပက္ခဇံဆိုတဲ့ဒီဇံတွေဖြင့်ထုံမှန်းထားမယ်ဆိုရင်ဒီသီလသည်အလွန်အစင်တတ်မြင်မနေတဲ့သီလတစ်ခုမဖြစ်နိုင်ဘူးလားဖြစ်နိုင်တယ်အဲ့ဒီသီလတွေကစင်ကြယ်နေတဲ့အတွက်ကြောင့်ဘာဖြစ်လဲဆယ်နှစ်ကမွေးလိုက်တဲ့ဆယ်နှစ်မှာသီလစင်ကြယ်နေတဲ့မိဘတွေရှိပြီဆယ်နှစ်ကမိဘတွေကမွေးလိုက်တဲ့သားသမီးတွေအသက်20ဖြစ်သွားတယ်အသက်20တန်းကမိဘကမွေးလိုက်တဲ့သားသမီးတွေက40တန်းကမိဘတွေကမွေးလိုက်တဲ့သားသမီးတွေကြတော့အသက်80ကမွေးလိုက်တဲ့မိဘတွေကမွေးထုတ်လိုက်တဲ့သားသမီးတွေကြတော့အသက်160စသဖြင့်တဖြည်းဖြည်းသက်တမ်းကြီးရှည်သွားကြတယ်အဲ့ဒီလိုရှည်တဲ့အတွက်ကြောင့်ဒီလိုရှည်တာဟာဘာကိုအခြေခံခဲ့တယ်လို့ပြန်ပြီးစမ်းစစ်ကြည့်လိုက်တဲ့အချိန်ခါမှာနော်ပူဇော်တဲ့ပူဇော်တိုက်တဲ့ပုဂ္ဂိုလ်တွေအပေါ်၌ပူဇော်ခြင်းဆိုတဲ့ဒီပူဇော်မှုကိုအခြေခံတယ်ဘယ်လိုပူဇော်မှုလဲအာမိတပူဇာဓမ္မပူဇာရဝါအချင်းချင်းပူဇော်တဲ့ပူဇော်တိုက်တဲ့ပုဂ္ဂိုလ်တွေဆိုတာခုနကမိဘတွေအကိုတွေအမတွေဆွေမျိုးတွေသားချင်းတွေစသဖြင့်ရှိကြတယ်မိဘအကိုအမဆွေမျိုးသားချင်းမရှိတဲ့ပုဂ္ဂိုလ်မိဘဘိုးဘမရှိတဲ့ပုဂ္ဂိုလ်ဆိုတာလောကရှိသလားမရှိဘူးပြီးတော့သားသမီးတွေကလည်းမိဘဘိုးဘအကိုအမဦးကြီးဦးလေးဘာကြီးဘာတွေဘိုးဘအစရှိတဲ့ပုဂ္ဂိုလ်တွေအပေါ်မှာအာမိတပူဇာဓမ္မပူဇာခေါ်တဲ့နှမျိုးသောပူဇော်ခြင်းဖြင့်ပူဇော်တယ်ပစ္စည်းလေးပါးဖြင့်လည်းပူဇော်တယ်တို့မိဘဘိုးဘအစရှိတဲ့ပုဂ္ဂိုလ်တွေရဲ့ဆိုဆုံးမချက်ကိုလိုက်နာပြီးတော့သီလကျင့်စဉ်တွေကိုလက်တွေ့ကျင့်တယ်သမာဓိကျင့်စဉ်တွေကိုလက်တွေ့ကျင့်တယ်ပညာကျင့်စဉ်တွေကိုလက်တွေ့ကျင့်ရတယ်ကျင့်လိုက်တဲ့အတွက်ကြောင့်ထိုပုဂ္ဂိုလ်ရဲ့တန်တန်မှသီလဂုဏ်ကျေးဇူးတွေလည်းကြီးမားလာတယ်သမာဓိဂုဏ်ကျေးဇူးတွေလည်းကြီးမားလာတယ်ပညာဂုဏ်ကျေးဇူးတွေလည်းကြီးမားလာကြတယ်ဒီတော့ဒီလိုဂုဏ်ကျေးဇူးတွေကြီးမားလာတဲ့အတဲ့သမာဓိဖြင့်ထုံမှန်းထားတဲ့ဒီသီလပညာဖြင့်ထုံမှန်းထားတဲ့ဒီသီလသည်အလွန်အဆင့်မြင့်မသွားဘူးလားမြင့်သွားတယ်အဆင့်မြင့်နေတဲ့အတွက်သီလရှိနေတဲ့မိဘနှစ်ပါးသည်သာသမီဆိုတဲ့ယရဏများထွက်ပေါ်ဖို့ရအတွက်လေယာမြေကောင်းကြီးတွေဖြစ်သွားပြီလေယာမြေကောင်းမှာကျဲချစိုက်ပြိုးထားတဲ့ဒီ
စိုက်ပြုတ်ကျက်ချံစိုက်ပြုတ်လိုက်လို့ဖြစ်ပေါ်လာရတဲ့သာယရဏသမီးရဏဆိုတဲ့ဒီအသိဉာဏ်တွေဟာလည်းဘုံမို့ပြီးတော့အသက်ရှည်မလာဘူးလားရှည်လာပြီဒါကြောင့်မြတ်စွာဘုရားကဒေတံဒေတံကုသလနာဓမ္မနာသမာဒါနာဟေတုအာယုနာပိဝဒိဋ္ဌတိဝန္ဒေနာပိဝဒိဋ္ဌတိဒုက္ခေနာပိဝဒိဋ္ဌတိပရိနာပိဝဒိဋ္ဌတိပညာယပိဝဒိဋ္ဌတိဒီထိုပုဂ္ဂိုလ်တို့သည်ဒေသကုသလနာဓမ္မနာထိုကုသိုလ်တရားတို့ကိုသမာဒါနာဟိတုကောင်းသောဆောက်တည်၍ကျင့်ခြင်းဒီဟုသောအကြောင်းကြောင့်အာယုနာပိအသက်ရှိခြင်းဖြင့်လည်းပဲဝဒိဋ္ဌတိជីវတွတ်တဲ့၍လာကြပေကုန်လက်တံဝနေနာပိယောအစင်းလှခြင်းဖြင့်လည်းပဲဝဒိဋ္ဌတိជីវတွတ်တဲ့၍လာကြပေကုန်လက်တံဒုက္ခိနာပိချမ်းသာဒုက္ခဖြင့်လည်းပဲဝဒိဋ္ဌတိជីវတွတ်တဲ့၍လာကြပေကုန်လက်တံပလေနာပိကိုယ်စွမ်းအားဖြင့်လည်းပဲဝဒိဋ္ဌတိជីវတွတ်တဲ့၍လာကြပေကုန်လက်တံပညာယပိပညာစွမ်းအားဖြင့်လည်းပဲဝဒိဋ္ဌတိជីវတွတ်တဲ့၍လာကြပေကုန်လက်တံဒီလိုဟောလိုက်တာနော်ဘယ်လိုជីវတွတ်တဲ့လာတယ်ဆိုတာညကပြောခဲ့ပြီးပြီဘယ်လိုပြောခဲ့လဲဂတိသစ္စာတိသောခဝေဩဇာလေးနဲ့ပေါ်ထွန်းတက်၍မမြတ်သင်ပင်ဆေးဘက်ဝင်၏အလုံးကဒုဘောဒုမေတ္တာဇန်နေကရုဏာဇန်နေမုဒိတာဇန်နေဥပက္ခဇန်နေဝင်စားပြီးတော့မိမိတို့ရဲ့ကိုကျင့်သီလတွေကိုစင်ကြယ်အောင်ဖြည့်ကျင့်ထားကြပြီအဲ့ဒီလိုသီလစင်ကြယ်ပြီးတော့ဒီမေတ္တာဇန်ကရုဏာဇန်မုဒိတာဇန်ဥပက္ခဇန်ခေါ်တဲ့ယမဇောတရားတွေဖြင့်ထုံမွန်းထွက်တဲ့ဒီသီလရှိနေတဲ့သူတော်ကောင်းတွေဟာဂရိသစ္စာတည်နေတဲ့သူတော်ကောင်းတွေလို့မပြောနိုင်ဘူးလားပြောနိုင်ပြီတလောကလုံးမယ်နော်တလောကလုံးမှာသားတွေသမီးတွေမိဘတွေဆွေမျိုးသားချင်းတွေအလုံးကပေါ့နော်ဂရိသစ္စာတည်လာကြပြီဆိုရင်ဘာဖြစ်လဲဂရိသစ္စာတည်တော်ခဝဲဩဇာလေးနဲ့ပေါ်ထွန်းတဲ့၍နွယ်မြတ်သစ်ပင်ဆေးဘက်ဝင်၏ရည်စီဩဇာတွေအပေါ်တက်လာဘာကြောင့်လဲမိုးလေဝသရာသီဥတုတွေကမှန်လာတယ်နတ်တွေကလည်းစောင့်ရှောက်ပေးတယ်အဲ့ဒီအတွက်ရည်စီဩဇာတွေကအပေါ်တက်လာတော့သိလိုက်တဲ့အသိဉာဏ်တွေမှာအစီအာဟာရတွေရှိတာဩဇာဓာတ်တွေသိအကောင်းလာတယ်ဩဇာဓာတ်တွေသိအကောင်းနေတဲ့ဒီအစာအာဟာရတွေကိုစားသုံးရတဲ့ပုဂ္ဂိုလ်တွေမှာယုံစင်းနေတဲ့လှတဲ့ကိုယ်ဤချမ်းသာခြင်းဆိုတဲ့သံသာဒုက္ခတွေနဲ့ပြည့်စုံလာတယ်ကိုယ်အားလို့ခေါ်ဆိုအပ်တဲ့ကာယဗလစွမ်းအားတွေကလည်းကြီးမားလာကြတယ်ကျမ်းမာရေးတွေသိကောင်းလာတယ်နော်အဲဒီလိုကျမ်းမာရေးတွေသိကောင်းနေတဲ့အတွက်ချမ်းသာကိုယ်ဤချမ်းသာခြင်းစိတ်ဤချမ်းသာခြင်းနဲ့ပြည့်စုံနေတဲ့ဒီတော်ကောင်းတွေရဲ့တန်တာမှာပညာဟာတိုးပါမလားဘူးလားတိုးပါလာတယ်ဒါကြောင့်အသက်ရှင်ခြင်းအစင်းလာခြင်းချမ်းသာကြည်ခြင်းခွန်အားကြည်ခြင်းပညာကြီးပွားခြင်းဆိုတဲ့ဒီတရား၅မျိုးသည်ကြီးပွားတိုးတက်လာနိုင်ပါတယ်ဘယ်ခါမှလဲပူဇော်တဲ့ပူဇော်တတ်တဲ့သူတော်ကောင်းတို့ကိုဘယ်သူတော်ကောင်းနေလဲယရဏသုံးပါးဆရာမိဘအစရှိတဲ့နော်အကိုအမမိကြီးမိတွေဘာကြီးဘာတွေအစရှိတဲ့ပူဇော်တဲ့ပူဇော်တတ်တဲ့ပုဂ္ဂိုလ်တွေကိုပူဇော်နေတဲ့ထိုခေတ်ထိုအချိန်ခါမှာဘယ်လိုပူဇော်တာလဲအာမိတပူဇာခေါ်တဲ့ပစ္စည်းလေးပါဖြင့်ပူဇော်ခြင်းဓမ္မပူဇာခေါ်တဲ့တရားဖြင့်ပူဇော်ခြင်းအဲ့ဒီပူဇော်ခြင်းနှစ်မျိုးဖြင့်ပူဇော်နေတဲ့ထိုခေတ်ထိုအချိန်ခါမှာအသက်တွေရှည်လာမယ်ရုပ်ဆင်းတွေလှလာမယ်ကိုယ်ဤချမ်းသာခြင်းစိတ်ဤချမ်းသာခြင်းဆိုတဲ့ချမ်းသာဒုက္ခတွေပြည့်ဝလာလိမ့်မယ်ကြီးပွားလာလိမ့်မယ်ကာယဗလလို့ခေါ်ဆိုအပ်တဲ့ခွန်အားတွေလည်းကြီးပွားတိုးတက်လာလိမ့်မယ်ပညာဉာဏ်တွေလည်းကြီးပွားတိုးတက်လာလိမ့်မယ်ဆိုပြီးတော့ဒီလိုမြတ်စွာဘုရားဟောထားပါတယ်နော်ဒါကြောင့်ဥစဉ်တို့ပူဇော်တဲ့ပူဇော်တတ်တဲ့ပုဂ္ဂိုလ်တွေကိုပူဇော်ခြင်းသည်လောကကြီးပွားရေးတိုးတက်ရေးတစ်ခုမဖြစ်ဘူးလားဖြစ်ကြတယ်ပူဇော်တဲ့ပူဇော်တတ်တဲ့ပုဂ္ဂိုလ်တွေကိုမပူဇော်ဘူးလောကကြီးပွားမှုတိုးတက်မှုဆုတ်ယုံမသွားနိုင်ဘူးလားဆုတ်ယုံသွားနိုင်ပြီးတော့နည်းနည်းစဉ်းစားကြတာပါမိမိကိုအကြောင်းပြုပြီးလောကကြီးတစ်ခုလုံးကြီးပွားတိုးတက်တာနဲ့မိမိကိုအကြောင်းပြုပြီးတော့လောကကြီးတစ်ခုလုံးဆုံးယုတ်ပြည့်စည်သွားတာဒီနှစ်ခုဘယ်ရင်ကမြန်ကောင်းမလဲကြီးပွားတိုးတက်ခြင်းနဲ့ဆိုလို့ရှိရင်ဘာလုပ်ရမလဲပူဇော်တဲ့ပူဇော်တတ်တဲ့ပုဂ္ဂိုလ်တွေကိုပူဇော်ပါနော်နောက်တစ်ခုဒီလိုပူဇော်တဲ့အပိုင်းလေးတွေမှာတော့ကဏ္ဍလေးတွေနည်းနည်းကွဲလာတယ်နော်ပူဇော်တဲ့ပူဇော်တတ်တဲ့ပုဂ္ဂိုလ်တွေကိုပူဇော်တယ်ဆိုတာကဘယ်အခါမှဒီလိုအတိတုဉာဏ်တို့ဖြစ်ပေါ်လာနိုင်တယ်လေဒါစဉ်းစားဖို့လိုလူမိုက်နဲ့
Nabadi Mabone. Lulima Pinyashi, Dragoni, Miwe, Sikaya. Lulima Pinyashi, Dragoni, Miwe, Sikama, Adilunya Luyam. Adilunya Luyamale, Buzode, Bogodigo, Buzome, Tatsura, good at the Bawa Shiva, no? That do a changing bounding system that the Bawa Shiva. That's Raga, Bago, Biodrelu, me. A low a doing that can say Tali good that of Yoraba, no? Rawarima, a doing that can lead Kijala. A giant doing a do Jala, Madu. A doing that can lead a giant doing a do Madu Jala. He daga goosey that goose and bother the volley, see. Duna do Nino me Maslosi. Nino Boya, I dread deductly Pandi Bede, a chicken the Bawa, the new chipa, no? Any a chicken the Bawa, the Coco Baloba, is that the that so good, you don't have. He is that the that can yet do ni male, Bondiloya. Is that the that can yet Maduni do not do Bondilo Yabamla? Mayara, no? He sent a brother, you that can ye. Duni or Maduni Onga, Ba abo Moody de Lumiro. Mimiro is Sita Clearing go, you being young lady, a binary, my few being young lady, Logari. You being young lady, Vinyasi Dragondo, me well Sika Vida, Vinyasi Dragondo, and Jago, Nayu de Zalena, Vijay, so that you see Tani she would look at, no? He sent a brother, yes, of Yasin, Gororenga. Dadu, Dan, Dana, Dodan, so we Dodan, the Kuhotaba, no? Todo Dama Yasinga Bahole, Dadu Dowa, Vikawe, Dada, Dandy, the Medi, Hinadi Modiga, Hinadi Modiga, Hinadi Modiga, Dandi, Dandy, the Medi, Galeanadi Modiga, Galeanadi, Dimodiga, that is Dandy, the Medi. Vikawe, Chedayando, Dada, Wadodi. Dadu Dowa, Dadabo, Asintali, Dandi, Hino Jago, the man, Dino, Neja Lego E. That chin do Hino meet, that in the Nino Mide, that do a change in the Hino Mide, that do a change in the Nino Nijare, Hina di Modiga, Yunyan and Nalondo and Dakan, she needed Bogo Dodi. Hina di Modiga, he Yunyan and Nalondo and Dakan, she needed Bogo Dodi, that they do the Guatan and Dandi, Hino Mijago, the main Nino Nija Lego E. Yunyan, a drink Dakan, say that she needed Bogoriha. Yunyan, a drink Dakan, say that she needed Bogorin, a do the Guadobin. Nino Jaren, Nino Mijare, Galeana di Modiga, Galeana di Modiga, Momiado Gondo, Nalondo and Duncan, she needed Bogodo, the Galeana di Modiga, Momiado Gomo, Mangando, Nalondo and Duncan, she needed Drogodo, Nedade, Dudogoa, Tandan Dandi, Nino Jago, E. the Medi, Nino Neja Lego E. Como Mangande, Nalondo Dagan, she needed Drogoni Hale. Como Mangande, Momiade, Nalondo Dagan, she needed Drogoni, a Duroga, Nino Mijare, Nino Mijare, that do a changing bomb, no? And the Dami go big away, Adana, Dadu, what Dadan, they do the Medu. Hina di Modiga, he that is Dandan, do the Medu. Galeana di Modiga, he that is Dandan, do the Medu. Because Chidaya do Dinamico, Adana, a day Chide, a Chinga Galadunga leve. Dada do the Tadu Dowa Dadabo Asin, Dalin Dan, they do Nino Mija Legong, Nino Mi Gaja Legomi. The main do Nino Kaja Legomi. Ho Digala, Jangilega Chidaro. A day dunga leve. Rawari had that do a genial dale, Nino Migaja de Nino Kaja Bare, Hina di Modiga, Yunyan and Sita si de Bogodo di Hina di Modiga. Yunyan and Sita si de Bogodo that de Dudoguat and they do. Nino Migaja Lego eat the main do Nino Kaja Lego eat. Kaleana di Modigada, Kaleana di Modiga, Momiando Sita si de Drogondo di. Galeana di Modiga, Momiando, no way Dakan she needed Drogondo di.
လျာဏဓိမောတိဂေဟိမောမြတ်သောနှလုံးသွင်းဓာတ်ခံရှိတဲ့သူတော်ကောင်းတို့နှင့်တတ်တဲ့အတူတကွတန်တန်တေသူနှိတော်မိကြလေကိုဤသမိန်တို့ညီညွတ်ခဲ့ကြလေကိုဤအတိတ်ကိုနှမ်းကြည့်လိုက်တဲ့ဒီတိုင်းပဲနော်စိတ်ဓာတ်ယုံညံ့နေတဲ့ပုဂ္ဂိုလ်တွေကစိတ်ဓာတ်ယုံညံ့တဲ့ပုဂ္ဂိုလ်တွေနဲ့နှိတော်မိကြတယ်ပေါင်းသိဆက်ဆံမိကြတယ်ညီညွတ်ခဲ့ကြတယ်မွန်မြတ်တဲ့နှလုံးသွင်းဓာတ်ခံရှိနေတဲ့သူတော်ကောင်းတွေဟာလဲမွန်မြတ်တဲ့နှလုံးသွင်းဓာတ်ခံရှိနေတဲ့သူတော်ကောင်းတွေနဲ့အတူတကွနှိတော်မိကြတယ်ညီညွတ်ခဲ့ကြတယ်ဟုတ်ကလားမဟုတ်လားပြန်ဆန်းစစ်ကြည့်ပါနော်အနာဂတမိကောဘိကဝေအတ္တနန္တတုသောဝတ္တတတံတံဒိဋ္ဌံတိသမိတံတိကလျာဏတိမောတိကကလျာဏတိမောတိကေဟိတတ္တေတံတံဒိဋ္ဌံတိသမိတံတိဘိကဝေจิตယံတို့အနာဂတမိကောအတ္တနနောအနာဂတ်ဖြစ်သောအချိန်ကာလ၌လည်းပဲတတ္တတတ္တဝါတို့သည်ဓာတုသောဘာတတဘောအဖြင့်သာလျှင်တန်တန်ဒိဋ္ဌံတိနှိနောမိကြပေကုန်လတ္တသမေတန်တိညညွတ်ကြပေကုန်လတ္တဤနာတိမောတိကာယုံညံ့တဲ့စိတ်ဓာတ်ရှိတဲ့ပုဂ္ဂိုလ်တို့သည်ဤနာတိမောတိကေဟိယုံညံ့တဲ့စိတ်ဓာတ်ရှိတဲ့ပုဂ္ဂိုလ်တို့နှင့်တတ်တဲ့အတူတကွတန်တန်ဒိဋ္ဌံတိနှိနောကြပေကုန်လတ္တသမေတန်တိညညွတ်ကြပေကုန်လတ္တကလျာဏတိမောတိကတံကလျာဏတိမောတိကမောမြတ်သောစိတ်ထားရှိတဲ့သူတော်ကောင်းတို့သည်ကလျာဏတိမောတိကမောမြတ်သောနှလုံးသွင်းဓာတ်ခံရှိနေတဲ့သူတော်ကောင်းတို့သည်ကလျာဏတိမောတိကေဟိမောမြတ်သောနှလုံးသွင်းဓာတ်ခံရှိနေတဲ့သူတော်ကောင်းတို့နှင့်တတ်တဲ့အတူတကွသန္တန်တိတန်တိနှိနောကြပေကုန်လတ္တသမေတန်တိညီညွတ်ကြပေကုန်လတ္တနောက်နောက်ကလှမ်းကြည့်လိုက်ဒီတိုင်းပဲယုံညံ့တဲ့စိတ်ဓာတ်ရှိတဲ့ပုဂ္ဂိုလ်တွေဟာယုံညံ့တဲ့စိတ်ဓာတ်ရှိတဲ့ပုဂ္ဂိုလ်တွေနဲ့သွားပြီးညီညွတ်ကြလိမ့်မယ်နှိနောမိကြလိမ့်မယ်မွန်မြတ်တဲ့နှလုံးသွင်းဓာတ်ခံရှိနေတဲ့သူတော်ကောင်းတွေဟာလေမွန်မြတ်တဲ့နှလုံးသွင်းဓာတ်ခံရှိနေတဲ့သူတော်ကောင်းတွေနဲ့နှိနောမိကြလိမ့်မယ်ညီညွတ်ကြလိမ့်မယ်ယင်းတရဟိကောဘိခဝေပိစုပ္ပန္နအတ္တနန္တတုသောဝတ္တတတန္တန္တန္တိသမေတိဟိနာတိမောတိကဟိနာတိမောတိကေတတ္တတန္တန္တန္တိသမေတိကလျာဏတိမောတိကကလျာဏတိမောတိကေဟိတတ္တိတန္တန္တန္တိသမေတိဘိခဝေจิตယံတို့ဣတရဟိခောပိစုပ္ပန္နအတ္တနဤယခုပိစုပ္ပန်အချိန်ခါကာလ၌လည်းပဲတတ္တဝါတို့သည်ဓာတုသော